ပြည်ထောင်စုဝန်ကြီးဌာနကရေးဆွဲထားတဲ့နိုင်ငံတော်သမ္မတတာဝန်ထမ်းဆောင်ခဲ့သူဤလုံခြုံရေးဆိုင်ရာဥပဒေချမ်းကိုပြည်ထောင်စုဒုတိယဝန်ကြီးဗိုလ်မှူးချုပ်ကျော်စံမြင့်ကဒီဇင်ဘာလ22ရက်နေ့ကပြည်သူ့လွှတ်တော်မှာတင်သွင်းလိုက်ပါတယ်။ဒီဥပဒေချမ်းမှာသမ္မတတာဝန်ထမ်းဆောင်ခဲ့သူကအဆိုပြုတဲ့သူကိုလုံခြုံရေးအတွက်ကိုယ်ရံတော်အဖြစ်ခံထားနိုင်တဲ့အကြောင်းနေအိမ်နဲ့ပြင်ပကိုသွားလာတဲ့အခါမှာလဲလုံခြုံရေးအဖွဲ့နဲ့အဆောင်ရှောက်နဲ့သွားလာရမယ့်အကြောင်းကိုပြဋ္ဌာန်းထားပါတယ်။ဒါအပြင်သမ္မတတာဝန်ထမ်းဆောင်ခဲ့စဉ်ကတာဝန်ရဆောင်ရွက်ချက်တွေကိုတရားစွဲဆိုတာအရေးယူတာတွေမရှိစေရလို့လဲဥပဒေချမ်းမှာပါရှိပါတယ်။ဒီဥပဒေချမ်းကိုဆွေးနွေးမဲ့လွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဒီဇင်ဘာလ23ရက်နေ့နောက်ဆုံးထားပြီးတော့စာရင်းပေးသွင်းရမှာဖြစ်ပြီးလွှတ်တော်ကအတည်ပြုပေးရမှာဖြစ်ပါတယ်။သမ္မတဟောင်းတွေကိုတရားစွဲဆိုတာအရေးယူတာတွေကနေကာကွယ်ဖို့ထည့်သွင်းပြဋ္ဌာန်းထားတဲ့နိုင်ငံတော်သမ္မတတာဝန်ထမ်းဆောင်ခဲ့သူရဲ့လုံခြုံရေးဆိုင်ရာဥပဒေချမ်းကိုလက်မခံဘဲကန့်ကွက်ဖို့အမေရိကန်အခြေစိုက်လူ့ခွင့်ရေးစောင့်ကြည့်လေ့လာရေးအဖွဲ့ကြီး HRW ကမြန်မာလွှတ်တော်ကိုယ်စားလှယ်တွေကိုဒီဇင်ဘာလ23ရက်နေ့ကကြေညာချက်ထုတ်ပြန်တိုက်တွန်းလိုက်ပါတယ်။သမ္မတဦးသိန်းစိန်နဲ့အနာဂတ်မြန်မာသမ္မတတွေအနေနဲ့သမ္မတတာဝန်ထမ်းဆောင်စဉ်ကာလအတွင်းမှာဘဲပြစ်မှုမျိုးမဆိုကျူးလွန်ခဲ့ရင်ကျူးလွန်ခဲ့တဲ့အတိုင်းတာဝန်ယူမှုရှိရှိနဲ့အရေးယူအပြစ်ပေးနိုင်ဖို့အတွက်ကိုဒီဥပဒေချမ်းပုံမှန်ကိုပယ်ဖျက်တင်တယ်လို့ HRW အဖွဲ့ရဲ့အာရှရေးရလက်တော်ညွှန်ကြားရေးမှူးဖေရော်ဘတ်ဆင်ကပြောပါတယ်။နိုင်ငံရေးပင်စင်လို့ခေါ်နိုင်တဲ့တလုံးတကယ်တဲ့ချင်းမြင့်ကွေဟာလွှတ်တော်ကိုယ်စားလှယ်တွေတင်မဟုတ်ပဲနိုင်ငံတော်သမ္မတနဲ့ဒုသမ္မတတွေပြည်ထောင်စုအဆင့်ဝင်ကြီးတွေပါရယူခံစားရမှာဖြစ်တယ်လို့ပြည်ထောင်စုလွှတ်တော်နာယကဒူရတ်ဦးရှိမန်းကဒီဇင်ဘာလ22ရက်နေ့ကလွှတ်တော်အစည်းအဝေးပဲမှာပြောလိုက်ပါတယ်။2011ခုနှစ်ကနေ2015ခုနှစ်9နှစ်အတွင်းမှာတာဝန်ထမ်းဆောင်ခဲ့တဲ့သမ္မတဒုသမ္မတတွေပြည်ထောင်စုအဆင့်အဖွဲ့ဝင်တွေတိုင်းဒေသကြီးကိုယ်စားလှယ်တွေဟာလက်ရှိလက်ဆောင်ဝင်နဲ့တာဝန်ထမ်းဆောင်ခဲ့တဲ့လုပ်သက်နှစ်နဲ့မြောက်ပြီးတော့ရရှိတဲ့ပမာဏကိုနိုင်ငံရေးပင်စင်ဖြစ်ရရှိမှာဖြစ်ပါတယ်။လစာ330ရတဲ့ဝန်ကြီးတူကို350 25သိန်းရတဲ့ဒုဝန်ကြီးတူကို85သိန်းတလ10သိန်းရတဲ့လွှတ်တော်ကိုယ်စားလှယ်တူကို350တလုံးတစ်ခဲနဲ့ရရှိမှာဖြစ်ပါတယ်ခင်ဗျ။လာမယ့်ဇန်နဝါရီလ12ရက်နေ့မှာပြည်ထောင်စုညဉ့်ညံရေးညီလာခံကျင်းပရေးနဲ့ပတ်သက်ပြီးတော့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့အစိုးရညဉ့်ညံရေးဖော်ဆောင်ရေးလုပ်ငန်းကော်မတီကဝန်ကြီးဦးအောင်မင်းတို့နေပြည်တော်တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးအဆောင်မှာဒီဇင်ဘာလ23ရက်နေ့ကတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။မြန်မာညဉ့်ညံရေးစင်တာအဖွဲ့ရဲ့ညဉ့်ညံရေးလုပ်ငန်းစဉ်တွေကိုအတိအမှတ်ပြုတဲ့အကြောင်းဒေါအောင်ဆန်းစုကြည်ကပြောကြားခဲ့တယ်လို့ဆွေးနွေးပွဲမှာတက်ရောက်ခဲ့တဲ့ NLD ဗိုလ်လုံးမှုဆောင်ကော်မတီဝင်ဦးဝင်းထိန်ကပြောပါတယ်။နေပြည်တော်မှာကျင်းပမဲ့ပြည်အောင်စုညဉ့်ညံရေးညီလာခံမှာအစိုးရလွှတ်တော်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့နိုင်ငံရေးပါတီတွေကကိုယ်စားလှယ်စုစုပေါင်း900ကျော်တက်ရောက်ကြမှာဖြစ်ပါတယ်ခင်ဗျ။အစိုးရတည်ဆတဲ့ချိန်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးအဖွဲ့ဝင်တွေပြည်အောင်စုအဆင့်တရားသူကြီးတွေအပါအဝင်တိုင်းနယ်ပြည်နယ်အသီးသီးကတရားသူကြီးစုစုပေါင်း60လောက်ကိုအစားထိုးခန့်အပ်ဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြင်ဆင်ဆောင်ရွက်နေပြီလို့သိရပါတယ်။အခြေခံဥပဒေခုံရုံးအဖွဲ့ဝင်တွေပြည်အောင်စုအဆင့်တရားသူကြီးတွေနဲ့တိုင်းနယ်ပြည်နယ်တရားသူကြီးတွေကိုတမနာကတိုက်ရိုက်ခန့်အပ်ရတာဖြစ်ပါတယ်။တရားရုံးချုပ်ရှိနေကခန့်အပ်တဲ့ခရိုင်နဲ့မြို့နယ်တရားသူကြီးတွေကတော့အစိုးရအသည့်အပြောင်းလဲမှာဒီတိုင်းဆက်ရှိနေရမှာဖြစ်တယ်လို့သိရပါတယ်။ပြည်အောင်စုအဆင့်နဲ့တိုင်းနယ်ပြည်နယ်အဆင့်တရားသူကြီးတွေပြောင်းလဲခန့်အပ်ရမှာရှေ့နေတဲ့တရားသူကြီးအဟောင်းတွေကအရေးချင်းပြည်မိတဲ့သူတွေကိုဦးစားပေးပြီးအစားထိုးခန့်အပ်သွားဖို့စီစဉ်ထားတယ်လို့လည်းသိရပါတယ်ခင်ဗျ။ထိုင်းနိုင်ငံတောင်ပိုင်းခိုတောင်းကျွန်းမှာ2014ခုနှစ်စက်တင်ဘာလကဗီဒီနိုင်ငံသားတို့ကိုတပ်ဖြတ်မှုနဲ့ဆွဆွဲခံထားရတဲ့မြန်မာနိုင်ငံသားကိုဝင်းစော်ထွန်းနဲ့ကိုစော်လင်းတို့ကိုကော့စမွေခရိုင်တရားရုံးကဒီဇင်ဘာလ24ရက်နေ့ကတည်ရန်ချမှတ်လိုက်ပါတယ်လူသက်မှုမရိမှုတရားမဝင်ခိုးဝင်မှုအပါအဝင်စွဲချက်ခုနှစ်ခုမှာအပြစ်ရှိကြောင်းဆုံးဖြတ်ပြီးစီရင်ချက်ချမှတ်လိုက်တာပါဒီမှုမှာတည်ဆုံးသူပြည်ထိုင်မျိုးသူပြည်ဟန်နာရဲ့အလောင်းကနေတွေ့ရတဲ့ DNA စစ်ဆေးချက်တွေအရဒီမြန်မာနိုင်ငံသားနှစ်ဦးလူသက်မှုကျွလွန်ခဲ့ကြောင်းအခိုင်အမာတွေ့ရှိရတယ်လို့တရားရုံးကပြောပါတယ်ဒီမှုနဲ့ပတ်သက်လို့ထိုင်းရဲတပ်ဖွဲ့ရဲ့စုံစမ်းစစ်ဆေးတွေ့ရှိချက်တွေနဲ့ထိုင်းတရားရုံးရဲ့ဆုံးဖြတ်ချက်ကိုလေးစားလက်ခံကြောင်းတည်ဆုံးသူပြည်ထိုင်နိုင်ငံသားဒေးဗစ်မီလာရဲ့မိသားစုကပြောပါတယ်မြန်မာနိုင်ငံသားကိုဝင်းစော်ထွန်းနဲ့ကိုစော်လင်းတို့ကိုတည်ရန်ချမှတ်လိုက်တာနဲ့ပတ်သက်လို့သူတို့နှစ်ဦးဘက်ကလိုက်ပါဆောင်ရွက်ပေးနေတဲ့ထိုင်းရှင်နေများကောင်စီနဲ့ဆွေးနွေးတိုင်ပင်ပြီးတော့ရက်30အတွင်းထိုင်းဗဟိုတရားရုံးကိုအယူခံဝင်သွားမယ်လို့သမ္မတရုံးညွှန်ကြားရေးမှူးဦးစော်ထေးရဲ့ Facebook စာမျက်နှာမှာဖော်ပြထားပါတယ်ဆက်လက်ပြီးထိုင်းတရားလွှတ်တော်နဲ့လိုအပ်ရင်ထိုင်းဘင်းရင်ကောင်စီကိုအယူခံတင်သွားမယ်လို့လည်းသိရပါတယ်ခင်ဗျ